အကိဘာထပွားချီတော့ထလာတယ်ရဖောက်ခွေမှုနေတာအိုရထရလနဲ့ထိုင်နေသည်ပပလုံးရှပ်ဘူးအမေမုတ်ဝေထောက်တာရှပ်ဘူးရထောက်လပတ်တလောက်လကဟာထိုင်ထောင်လည်းတုံဝင်ရုံနဲ့ထပွားပလုံးမှုတယ်ပတ်တလောက်လကဟာထိုင်ထောင်လည်းရင်အခါတုံဝင်ဖူသည်လဖာဘိုင်းအန်စံအဝေးဂိုင်ဖန်လောက်ဤဝေထအလုံးလောကထေခန့်တုံဝင်ဖူသည်လဖာတာထံကလေးမတိထိုင်ပတ္တကံယခမွဲအဝီလပပါအတတဲ့ဖလခွေအထိတုပတ္တကံအစမထအလုံးလောလက်ခံပတ္တလုံးလကကလို့ဖိလန်စုဆက်ခိလဖာသံလုံးဝေကောဂိုင်းတာထံဝေလစီတိထောင်ဒီအတတာပတ္တလုံးလကဂိုင်းကြိုက်တို့ထံကြိုက်ချံပတ္တိလကလောပတ္တကံလကဒါပါအထိတုဘူးယွနောမွဲဆိုဝေလပပါတာအဝီမွဲကမုကြိုက်တို့ဘို့တို့ပတ္တလုံးစီဘို့အစမအောင်ဖတ်ဒူလနမွေလမင်းမိုက်လိုပါလေလေးအန်စံဝီထောထောင်အရင်လောအဆုထုံတော်ဘအဝေအစမအောင်ကြောင်းလေးအန်ရထိုင်ပတလောင်းလို့လနပတလောင်းမွေလတာချံပါအဝေလောလက်ခိုင်အန်စံထိုင်ဝေနဂိုက်ကြိုက်ဒူလောင်းပတိလိုက်အန်စံပတလောင်းကဘလငါကဘလန်ခါအဝေရောအန်လောင်းစုမွေတီဘလောက်ဖင်းနေဝေအခိုင်ဖောင်းထောအလုံးလောတီယာဝေကတိခံပတကိန်လကထိုင်နေလို့အရင်အခါကမုတ်ကြိုက်ဒူဘို့သူပတ်တလောင်းလို့ဘို့ထုတ်လန်အကပံကောင်လေးဆိုင်ထံလပန်နေခေါ်လို့ဆက်လေးလဖတာအထောအန်စနမေအဘို့သူတို့အောက်ထပတ်တလောင်းသူလောအမအထိဖိုက်ပြီးကျုံလန်အမေတာကပလုံကပလုံဘို့သူမာထပတ်တလောင်းဘို့သူမာထပတ်တလောင်းအိုးဘာထုံဝေဆာလန်နောဆောင်းမုံစုဝေကနိဘာစီတီထောင်းဒီအကြောင်းထုတ်ဆွထားဝေလာတော့လက်ခိုင်အမအဖိုက်ပြီးခွေလန်ထံလအဝေခွေလန်ထပတလောင်းလုံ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 းအခင်ရိတ်ထံခါအဝေရောမွတ်စလမဆောပါနမီနော်လက်ခိုင်ပတလုံးလကလေးဖနှိတ်ထံကားစုအထောနန်ထံဒါလကလို့ဒီမဆချအဝေကလုံးနတာလေးရွဆထံဝင်တာနော်အဝေရောထောင်းလကလုံးနော်အခါဒါပါပတကံအခုကူလောပတကံရောအောက်ထနင်းအခုကူလောလန်နံစိအဝေထီတော့ဇမန်းနုံမနာထပနာကြောင့်ရပါထုံရန်ရောခွေရှုထံရလည်းထိုင်းနေရခုကူရောပတလုံးလကနဲ့စိယန္တစတိနာဒီဘကာထိုင်းထိတ်လန်ဝိတာလအကပုံခလုံးလက်ခိုင်စအခုကူနဲ့စိဝေရှင်မဖင်လာထိုင်းနဲ့နှခုတ်တာလေလစပွားအောက်ကောင်းလောက်ထိုက်ဤစအခုကူကပုံနော်ခိုင်းတီအကြောင်းအင်မော့စခွာလနိုင်ပါနာအန်ချခွေလနအောင်မစည်းသည်ထောင်လီထအလောက်ခါပတလုံးလကလမုတ်လေးပါလနပတကဲအခုကူရောလောက်ကပလန်ကကပလန်တာလေလောက်ဝိတာလောလက်ခံစပွားနိုင်ဧတာဘူးတို့ပတကံလောက်ထအတုထားခွေဝိဒါလအစအောက်ထအလုံးအမွဲအဝေးစနောကဘာကံစပွားအဟောင်းနောလနပတကံအခုကူရောဘူးတို့အဝေးကံပရှာနေတာအိုအတကံတို့လေထောင်လစပွားအမိယအခါမွဲလက်ခိုင်းလမ်းပါလောကထေကံစပွားလကအတထံဒူဒူဒီလနပတလုံးလကမွဲမားစလတိနဘာနမေဘာကံစပွားအဟောင်းနောလက်ခိုင်ပတကံအမတဲ့တဝံဖူဒီလဖာတီယာလပတကံအခုကူကုံအကြောင်းလေးအံရထိုင်စခွာပတလောင်းလကဟာထိုင်ထိုင်ပါတဲ့ထောင်လို့ရင်အခအဝေရောပတကံအကြောင်းဘာထုံစွနုံစနအာဘလန်ဒီယိုအကြောင်းအနှင်းလံပတကံအခုကူနောကောင်စိတ်ဝေနာရောနထောင်းလောင်းနုံမေမွတ်စပလောက်လေးအခုကူလောအတချံဒူးဒူဒီဘပတကံအခုကူရောခွေရှုလံခွေဝေတာလထီကလာလောကဲအဂိဘာတပွဲတီတို့ထလုပ်ဒီယပတကံလကရောအောက်ထမွဲအခုကူးလလနပတလောင်းခွေရွှေလန်ခွေလက်ထိကလာအခါမကဖြစ်လန်ထိမပါလန်စနုံစနာရိလိုင်းတော့လက်ခိုင်မွေမွေမိုက်ဆက်ထိုင်လာပြင်းနေထိုင်နေတည်နေအကိပါတပွဲချီတူထန်လော့စ်ကော့စတာနဲ့